ဒီနေ့မှာတော့ကျွန်တော်တို့မြန်မာပိတ်သက်တွေအတွက်သတင်းကောင်းတစ်ခုရှိတယ်ဗျ။အဲ့ဒီသတင်းတွေတခုကတော့တန်းစင်သတင်းဖြစ်ပြီးနောက်တစ်ခုကတော့ Chronicle သတင်းဖြစ်တယ်ပေါ့နော်။တန်းစင်ကိုကျွန်တော်တို့ကဘာမှာဆိုလို့ရှိရင်ကဘာအကောင်ဆုံးကလပ်တွေထဲကတစ်ခုဖြစ်တဲ့တိုက်ကမွေတိုင်းကလပ်ကသူတို့ချိန်မှာလာရောက်လေ့ကျင့်ဖို့အတွက်ဖိတ်ခေါ်လိုက်ပြီဗျ။ဒီသတင်းကတော်လေးကိုအံ့ဩဖို့ကောင်းတယ်ပေါ့နော်။ကျွန်တော်အနေနဲ့ဗျာဒီသတင်း official မထွက်လာခင်ပေါ့နော်။မနေ့ကဆိုလို့ရှိရင်ကျွန်တော်ထုံးလင်းမှုလို့တန်းစင်လို့နဲ့ကျွန်တော်တွေ့ဆုံခဲ့တယ်တွေ့တဲ့ချိန်မှာသူတို့ပြောခဲ့ရလဲရှိတယ်ဗျဒီကိစ္စအကြောင်းကိုပဲသူတို့ကပြောခဲ့တာပေါ့နော်သူတို့ကိုဒီတိုက်ကမွေတိုင်းချိန်ကလာပြီးကန်လန်းထတာရှိတယ်နောက်ပြီးတော့သူတို့ကန်လန်းနေဆိုတာလည်းငွေကြေးရကန်လန်းတာမျိုးမဟုတ်ပဲနဲ့ဒါကစားသမားအတွက်ပေါ့နော်သူတို့ကအောင်မင်းစီချင်းကိုတသက်နဲ့ပဲကန်လန်းနေဆိုပြီးကျွန်တော်ပြောခဲ့သေးတယ်ဗျအဲတုန်းကတော့ကျွန်တော်အနေနဲ့တာမန်ပဲပေါ့နော်တာမန်ပဲတွေးလိုက်တော့ဒါဆိုရင်တော့ကောင်းတယ်ပေါ့နော်မဆိုးဒီလောက်ပဲကျွန်တော်အနေနဲ့တွေးထားလိုက်တယ်ဗျဒါပေမဲ့ဒီနေ့မှာပေါ့နော်ဒီသတင်းကိုကျွန်တော်အနေနဲ့ official သိလိုက်ရတဲ့အချိန်မှာတိုက်ကမွေတိုင်းဘက်ကတန်းစင်ကိုတကယ်လိုလိုချင်တဲ့ကန်လန်းနေတယ်ဆိုတာကိုကျွန်တော်ကတီးခွင့်ရလိုက်တယ်ဗျ။ကျွန်တော်မြန်မာဖိုက်တာတွေထဲမှာဆိုလို့ရှိရင်ပေါ့နော်အရင်အရင်တိုက်ကမွေတိုင်းချင်မှာလေကျင်းခဲတဲ့ဖိုက်တာတွေလည်းရှိတယ်ပြီးလို့ရှိရင်အခုလေကျင်းနေတဲ့ဖိုက်တာလည်းရှိတယ်ပေါ့နော်အရင်ရင်တော့ဆိုလို့ရှိရင်ဒါပိုတော်လို့ပြီးလို့ရှိရင်ကျွန်တော်တူတူတို့လို့ဖိုက်တာကြီးတွေသွားပြီးတော့လေကျင်းခဲ့တယ်ပြီးတော့ဘရော်နီကာတို့လို့ဖိုက်တာကောင်းတွေလည်းလေကျင်းနေသေးပဲဒါမှမတူညီတာဗျ။ဒီဘရော်နီကာတို့ဒီအရင်ရင်မြန်မာဖိုက်တာတွေကတိုက်ကမွေတိုင်းချင်းမှာလေကျင်းငွေရဖို့အတွက်ကိုသူတို့ကသွားပြီးတော့ request လုပ်ကြတာပေါ့နော်။နောက်ပြီးတိုက်ကမွေတိုင်းချင်းမှာလေကျင်းငွေရဖို့ဆိုတာကလုံးဝကိုမလွယ်ဘူး။လူတိုင်းရတဲ့ခွင့်ရမဟုတ်ဘူးဗျာသိလား။ဒီဥရောပသားတကယ်ကောင်းတဲ့ fighter တွေတော့မှာပဲအဲ့လိုခွင့်ရမျိုးရဖို့ဆိုတာကခဲရင်နဲ့ပြီးလို့ကျန်ဒေဝါလိုမျိုး fighter မျိုးတွေကိုမွေးထုတ်ပေးထားတဲ့ကလပ်လည်းဖြစ်တယ်ဗျ။ဒီလိုကလပ်မျိုးကဗျာကျွန်တော်တို့ခုမှပေါ့နော် One Championship မှာထိုးတက်နေတဲ့ officer တို့တော့မှာပဲမရသေးတဲ့ fighter လေးကိုကန်လန်းလာတယ်အဲ့ပြောမယ်ဆိုလို့ရှင်ဗျာတိုက်ကမွေတိုင်းချင်းကပထမဦးဆုံးသူတို့ဘက်ကလိုလိုချင်ချင်နဲ့ကန်လန်းခင်ရတဲ့ fighter ကကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှင်တန်းစင်ကပထမဆုံးပဲလို့ကျွန်တော်တို့ကပြောလို့ရတယ်အဲ့တော့တော်တော်ကြီးကိုမိုက်တယ်ပေါ့နော်နောက်တစ်ခုရှိတာကဒီလိုမျိုးတိုက်ကမွေတိုင်းချင်းမှာလေချင်းကိုရမယ်ဆိုလို့ရှင်တန်းစင်နည်းနည်းကဘယ်လိုကောင်းကျိုးတွေရမလဲဆိုတာကိုလည်းကျွန်တော်တို့ကသိထားဖို့လိုတယ်ပထမဦးဆုံးအနေနဲ့တန်းစင်ကအခုလက်ရှိသူ့ရဲ့စွမ်းဆောင်ရည်နဲ့သူပိုင်ဆိုင်လာတဲ့အရေးအချင်းတွေကိုသူကကျွန်တော်တို့ AR တိုင်းမှာရှိတဲ့ဒီလမ်းမတွေပုံမှာပေါ့နော်ပြေးလွာပြီးတော့လေးချင်းရင်ထဲမှာတွတ်တက်လာခဲ့တာဗျအဲ့တော့ပြောမယ်ဆိုရင်ဒီလိုလမ်းမပေါ်မှာပေါ့နော်ဗာပစ္စည်းကိရိယာမှလည်းအပြည့်စုံမရှိဘဲနဲ့အဲကိုကိုတွတ်တက်အောင်လုံနေရတဲ့လူငယ်လေးတရားအထွတ်ဒီလိုနေရာမျိုးမှာတော့မှဒီလောက်လုံနိုင်နေဆိုလို့ရှိရင်တိုက်ကောင်းမွေတိုင်းကျင်လုံမျိုးကဘာကျော်ဖိုက်တာတွေဝင်းရံနေတဲ့နေရာကဘာကျော်ဖိုက်တာတွေဖြစ်အောင်မွေးထုတ်ပေးနေတဲ့နီးပြားတွေရှိနေတဲ့နေရာမှာသာလေးချင်းကိုရမယ်ဆိုလို့ရှိရင်သူကတခဏလေးအတွင်းမှာလေပေါ့နော်ကျွန်တော်တို့မမြော်လင့်နိုင်တဲ့ level မျိုးအထိကိုဗျာရောက်သွားနိုင်တဲ့အနေအထားမျိုးတွေရှိတယ်။ပြီးတော့တိုက်ကမွေတိုင်းချင်းရဲ့ပန်းရှင်ကိုတိုင်ကလာပြီးကန်းလန်းတာဗျာ။ဒီတိုက်ကမွေတိုင်းချင်းက2003ခုနှစ်မှာစပြီးတော့ဖွဲ့စည်းခဲ့တယ်။ပြောမယ်ဆိုလို့ကျ20ကျော်ပဲ20ကျော်ပဲဗျာဒီတိုက်ကမွေတိုင်းချင်းရဲ့အသက်ပေါ့နော်။အဲ့တော့ fighter ကောင်းများစွာကိုလည်းသူတို့ကနှောကြည့်နေပြီဗျာမွေးထုတ်ပေးတာ။ fighter တယောက်ကိုကြည့်လိုက်တိုင်းဒီ fighter ကဖြစ်တုံးနိုင်တာဖြစ်တုံးနိုင်တာသူတို့ကတက်အပ်ပြောနိုင်တယ်။နောက်ပြီးတော့ဒီတိုက်ကမွေတိုင်းချင်းရဲ့ပန်းရှင်ကိုတိုင်ပြောထားတာပေါ့နော်။တန်းစင်ကိုသူ့ဂျင်မှာလာပြီးတော့လေချင်းမိုးအတွက်သူကန်လန်းတယ်ပြီးလို့ရှိရင်ဒီဖိုက်တာကိုကျင်းသေးပေါ့တစ်ချိန်ချိန်မှာပေါ့နော် One Championship မှာချန်ပီယံတယောက်ဖြစ်လာစေမယ်ဆိုပြီးတော့သူကပြောထားတယ်ဗျာသိလားအဲ့တော့ဖိုက်တာပေါင်းများစွာကိုဗျာသိလားဒီရဲ့ဥသာပေါ့နော်ဆယ်စုနှစ်နှစ်ခုစာလောက်ထိမွေးထုတ်ပေးနေတဲ့သူတယောက်အနေနဲ့တန်းစင်ဖြစ်တွန်းနိုင်တာဖြစ်တွန်းနိုင်တာသူတို့ကကျင်းသေးပေါ့သိတယ်ဗျာသိလားအဲ့တော့သူတို့ဘက်ကတကယ်ကိုပဲဖြစ်တွန်းနိုင်တဲ့သူတယောက်မှုလို့ပဲကန်လန်းတာဗျာသိလားအဲ့တော့သူတို့ရှိမှရှိနေဆရာတွေသာမုံမှန်လိုက်မယ်ဆိုလို့ရှိရင်တကယ်ကိုပဲကဘာကျော်ဖိုက်တာဖြစ်လာမယ်ဆိုတော့သူတို့ကတက်အပ်သေးတယ်။အဲကြောင့်မို့ကန်လန်းနဲ့ပြီးတော့တိုက်ကမွေတိုင်းချင်းဆိုတာကဗျအခုကဘာမှာဆိုလို့ရှိရင်ကျွန်တော် number 1လို့ပြောလိုက်ရတယ်။ဖက်ဖက်ကကြည့်ရ number 1ကျွန်တော်တိုက်ခိုက်လောကရဲ့ဒီပိတ်သက်အားပေးမှုပြီးလို့ရှိရင်ဝင်းဝေးဘယ်နေရာပဲကြည့်ရင် number 1လို့ပြောလိုက်ရ UFC UFC လို့နေရာမျိုးမှာတော့ champion ဖြစ်နေတဲ့ fighter တွေကတိုက်ကမွေတိုင်းချင်းမှာရှိတယ်။တိုက်ကမွေတိုင်းချင်းကပဲမွေးထုတ်ပေးလိုက်တဲ့ fighter တွေအခုပြီးခဲ့တဲ့ဒီ UFC 36ပြန်ပွဲမှာဆိုလို့ရှင် Platinum Champion ကိုသူဆိုလို့ရှင်တိုက်ကမွေတိုင်းချင်းရဲ့ fighter စစ်မွေတိုင်း background ကလာတယ် fighter စစ်ဒီလို fighter မျိုးတွေကိုတော့မှပဲမွေးထုတ်ပေးနိုင်တယ်ဗျာနောက်ထပ် fighter တွေရှိသေးတယ် lightweight တဲ့မှာကစားနေတဲ့ Robert Fizet တို့ဒါပြလို့ရှင် Armand Sarukhian တို့အခုဆိုလို့ရှင်ဒီ light heavyweight မှာကစားနေတဲ့ Johnny Walker တို့တော့မှပဲတိုက်ကမွေတိုင်းချင်းမှာလာပြီးတော့လေ့ကျင့်နေတဲ့အပိုင်းတွေရှိတယ် Khamzat Chimaev တို့လည်းတိုက်ကမွေတိုင်းချင်းမှာလာပြီးလေ့ကျင့်နေတဲ့အပိုင်းတွေရှိတယ် featherweight တန်းမှာဆိုလို့ရှင်တော်တော်ကြီးဥမာပဲကောင်းလေတဲ့ Alexander Volkanovski သူဆိုလို့ရှိရင်လည်းတိုက်ကမွေတိုင်းချင်းကနေပြီးတော့မွေးထုတ်ပေးလိုက်တဲ့ fighter ခေါင်းတွေပြသိလားဒီလိုကဘာဆင့် level မျိုးတွေကိုတော့သူတို့ကမွေးထုတ်ပေးနိုင်နေပြသိလားအဲ့တော့တန်းစင်နေနေပေါ့နော်ကျွန်တော်ခုနကပြောသလိုပဲလမ်းမပေါ်မှာပြေးလွှမ်းနေနေတာမှပဲဒီလောက်ထိလှုပ်ပြနိုင်ရင်
ဒါတော့မှမသူ့ကိုကမျက်စိကအဲ့လောက်မကောင်းဘူးအဲ့လောက်ထိမမောင်းပေးနိုင်ဘူးစပယ်ရင်တွေမဆော့ပေးနိုင်ဘူးဒီလိုအခြေအနေမျိုးမှာတော့မှာပဲဒီလောက်ဒီတာဂက်ရီလိုမျိုးကဘာစက်ဖိုက်တာမျိုးကိုနော်တော့ကြအောင်ထိုးနိုင်တယ်ဆိုလို့ရှိရင်တိုက်ကားဝေတိုင်းဂျင်းလိုမျိုးကဘာကျော်ဖိုက်တာတွေဝင်းရံနေတဲ့နေရာမျိုးသူတို့နဲ့လည်းစပယ်ရင်ကစားခွင့်ရမယ်ပြီးလို့ရှိရင်ကဘာကျော်ဖိုက်တာတွေကိုမွေးထုတ်ပေးနေတဲ့နီးပြားတွေနဲ့လည်းလေကျင်းခွင့်ရလိုက်မယ်ဆိုလို့ရှိရင်တန့်စင်ရဲ့အနေထားဘယ်လောက်ထိရောက်သွားနိုင်မလဲကျွန်တော်တို့ကခံမှန်းလို့ရတယ်ပေါ့နော်အတိအကျတော့ပြောလို့မရဘူးခံမှန်းလို့ရနိုင်တဲ့အနေထားမျိုးမှာရှိနေတယ်ဆိုတာကိုကျွန်တော်တို့ကတွေ့ရမှာဖြစ်တယ်ဗျနောက်တစ်ခုကျွန်တော်ပြောအောင်မယ်အကယ်၍တိုက်ခိုက်ပွေတိုင်းချိန်မှာသွားပြီးလေကျင်းမယ်ဆိုလို့ရှိရင်တိုက်ခိုက်နေတဲ့အဆင်ပြေနိုင်ပါမလားဒါကိုကျွန်တော်တို့ကစဉ်းစားကြည့်မယ်ဆိုလို့ရှိရင်ဗရိုနီကာလိုမိန်ကလေးတယောက်တောင်မှာအဆင်ပြေတယ်တန့်စင်အနေနဲ့အဆင်ပြေစရာအကြောင်းမရှိဘူးလို့ကျွန်တော်မြင်တယ်ပြီးတော့ဗျပုံရိပ်ကမတူတန့်စင်ရဲ့ပုံရိပ်ကတော်တော်ထိုင်းနိုင်ငံမှာဆိုမြင့်နေလို့ပြောရတယ်။ဝမ်းချမ်းမဲ့ချက်မှာဆိုလို့ရတယ်မြင့်နေလို့ပြောရတယ်။ဘာလို့ဒီလိုမြင့်နေပြောရလဲဆိုတော့ तू ကအခုချိန်မှာစာချုပ်မရသေးဘူးဆိုပေမဲ့ဗျာပေးအသက်ဝင်းရံမှုကဖိုက်တာတွေမှာစကားပြောဆုံးပဲ။အခုတိုက်ကောင်းဝေတိုင်းချက်မှာလေ့ကျင့်ပြီးတော့ဝမ်းချမ်းမဲ့ချက်မှာလည်းကဘာသုံးခုရထားတဲ့အနာလိုလီမာလေးကင်းရှိတယ်။သူရဲ့ပေးအသက်ဝင်းရံမှုနဲ့တန်းတင်ရဲ့ပေးအသက်ဝင်းရံမှုကိုရှင်းကြည့်လို့ရတယ်။အောင်မြင်မှုကိုကျွန်တော်ပြောတာမဟုတ်ဘူးပေါ့နော်။ပေးအသက်ဝင်းရံမှုပြောတာ။ဖိုက်တာတွေဆိုတာကဗျာပေးအသက်ဝင်းရံမှုကအဓိကကြားတယ်။ဒီဘယ်လောက်ပဲအောင်မြင်နေပြီပေးသဝင်ရမှုမရှိလို့ချင်း promotion တွေကလည်းအဲ့လောက်ဒီအသိမမိုက်ဘောနော်အခုဆိုလို့ချင်း one championship မှာရော UFC မှာရောအဲ champion ကွက်တွေရထားပါမယ်ပေးသဝင်ရမှုမရှိတဲ့ fighter တွေလည်းအများကြီးဒီလို fighter တွေဆိုလို့ချင်းကျွန်တော်ဈေးကွက်မဝင်ဘူးလို့ပြောလို့ရတယ်ဘောနော်အဲ့တော့ပေးသဝင်ရမှုကလည်းအဓိကကျတယ်ဆိုတာကိုကျွန်တော်ကပြောတာပါအဲ့တော့ပေးသဝင်ရမှုကတကယ်အားကောင်းနေတဲ့အချိန်မှာအဲတိုက်ကောင်းဝင်တဲ့ကြောင့်သွားပြီးတော့လေ့ကျင့်မယ်ဆိုလို့ချင်းဘယ်သူကမှဗျာပေါ်ပေါ်ပဲကြီးအဲစိတ်ထားမှာမဟုတ်ဘူးအလေးပေးပြီးဆက်ဆံကြလိမ့်မယ်ပြီးတော့ကဘာအဆင့်ဖိုက်တာတွေနဲ့မြင်နေထိနေရတဲ့အခါမှာမြင်တွေ့နေရတဲ့အခါမှာတန်းစင်ရဲ့စိတ်နေစိတ်ဓာတ်တွေအများကြီးပြောင်းလဲလာမယ်ပြီးလို့ရှိရင်ဒီလိုမျိုးသူ့လိုမျိုးပေါ့နော်ပုံရိပ်အနေငယ်ရလာတဲ့ဖိုက်တာတွေသူ့ထက်ပုံရိပ်ကောင်းတဲ့ဖိုက်တာတွေက professional life ကိုဘလို့ဖြတ်သန်းနေတယ်လဲကျိုးဝမ်းထဲမှာပဲဆွမ်းဆောင်ရင်ကောင်းမှာမဟုတ်ပါနဲ့ကျိုးဝမ်းပြင်ပေါက်မှာရောပေးသက်တွေနဲ့ဘလို့ဆက်ဆံရလဲဓာတ်တွေကိုတွင်ခွင့်ရမယ်ပြီးလို့ရှိရင်ဒီလိုဖိုက်တာမျိုးတွေနဲ့စပယ်ရင်တွေကစားခွင့်ရမယ်အခု UFC ရ Rapid Rapid Fizz တို့ဖိုက်တာမျိုးတွေနဲ့အရက်ကလည်းအရင်ကြီးမကွာတော့စပယ်ရင်တွေကစားခွင့်ရမယ်ပြသလားပြောမှဆိုလို့ရှိရင်ဒီခွင့်ကတော်တော်ကောင်းတဲ့အခွင့်အရေးလို့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်နောက်ပြီးတော့ Brony Car လည်းရှိနေတဲ့အတွက်သူ့အတွက်ကအဆင်ပြေမှာစိတ်ပူစရာမလိုဘာသာစကားတွေပေါ့နော်အခက်အခဲအရင်ကြီးဖြစ်မှာကိုလည်းကျွန်တော်တို့ကတိတ်ပြီးတော့စိတ်ပူစရာမလို Brony Car တယောက်လုံးရှိရပေါ့နော် Brony Car နဲ့တိုင်းစင်တို့နဲ့ဆိုတာကလည်းအရင်ကိုခင်နေပြီးတော့ဒီသူ့ကိုထုံးလင်းမိုးတယ်နဲ့တကယ်ချင်းတွေဆိုတော့အဲ့လောက်တိပြောကြမလို့ဗျာကျွန်တော်ညီမတွေဆိုတာကဒီအပြင်မှာပေါ့နော်မရင်းနေတဲ့သူတွေဆိုရင်တော့ဗျာတောင်းတောင်းဖေးမကူညီကြရတယ်ဒါဘရိုနီကာတို့လိုမျိုးဖိုက်တာတွေအချင်းချင်းနဲ့ရင်းနေတဲ့သူတွေဆိုလို့ရှိရင်လုံးဝပြစ်ထားမှာမဟုတ်ဘူးအဲ့ဒီအတွက်ကိုကျွန်တော်တို့ကစိတ်ပူစရာအများကြီးမလိုဘူးနောက်တစ်ခုရှိတာကဒီတိုက်ကောင်းပွေတိုင်းချင်းကဒီတန်းစင်ကိုခေါ်တဲ့အခါမှာပေါ့နော်တချို့တွေကကြတော့ပြောကြတာရှိတယ်အဥစားပေါ့နော်အကျိုးစီးပွားအတွက်ခေါ်ကြတယ်လို့တချို့ပြောကြတယ်တချို့ကြတော့လည်းအာဒီတိုင်ကန်ဝင်တဲ့မှာလေးကျင်တယ်တိုင်ကန်ဝင်တိုင်းကျင်ရဲ့ပိုင်ရှင်ကထိုင်းလူမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့အာထိုင်းနေတဲ့ပတ်သက်ပြီးတော့ဗောနော်သူတို့ကဟိုဥစားဗောပြောမှဆိုလို့ချင်းတန်းစင်အာနာချက်တွေကိုအပြန်သိစေမှာဗောနော်အဲ့လိုမျိုးလေးပြောကြတာရှိရပြအမှန်ကဲအဲ့လိုမဟုတ်ကျွန်တော်တို့ကတာကျွန်တော်တို့ရဲ့ဒီစိုးရင်တဲ့ဘက်ကကြည့်လို့ဗောနော်အမှန်ကဲဆိုလို့ချင်းသူတို့ကဒါက fighting လောကဆိုတာကဗျ business ပဲစီးပွားရေးပဲဒီကောစီးပွားရေးလုပ်ငန်းရှင်တွေဗျာသိလားစီးပွားရေးရှုတော့ငါကြည့်မယ်သူတို့ကဒီဖိုက်တာကိုမွေးမယ်ဒီဖိုက်တာကောင်းလာမယ်သူရဲ့ဂျင်ပုံရင်းမြင့်လာမယ်အဲ့ဒါဆိုလို့ရှိရင်ဒီတခြားသောနိုင်ငံရဲ့ခြားကဖိုက်တာပေါင်းများစွာလာပြီးလေ့ကျင့်မယ်အဲ့ဒီကနေပြောသူတို့ကဂျင်ဖီးစ်တွေရတယ်ပေါ့နော်ဒီလိုမျိုးပြပြောမယ်ဆိုလို့ရှိရင်ကိုကငွေကြေးအောင်မြင်မှုတစ်ခုကိုလိုချင်တယ်ဆိုလို့ရှိရင်ငွေကြေးကိုနောက်လိုက်စေချင်တယ်ဆိုလို့ရှိရင်ကိုကိုယ်တိုင်အောင်မြင်အောင်ရင်လုံးမရမယ်ဒါလူတွေဆိုလည်းဒီတိုင်းပဲဂျင်တွေဆိုလည်းဒီတိုင်းပဲဒီဂျင်မှာဖိုက်တာပေါင်းများစွာလာပြီးလေ့ကျင့်စေချင်တယ်နာမည်ကြီးဖိုက်တာတွေလာပြီးတော့လေ့ကျင့်စေချင်တယ်ဆိုလို့ရှိရင်ဒီဂျင်ရဲ့ပုံရိပ်ကောင်အရင်လုပ်ဖို့လိုတယ်ဒီဂျင်မှာကဘာကျော်ဖိုက်တာတွေဘယ်နှယောက်ရှိတယ်လဲဆိုတာကပို့ပြီးတော့အရေးကြီးတယ်ဒီဂျင်မှာကဘာကျော်ဖိုက်တာတွေဘယ်နှယောက်လောက်ကိုမွေးထုတ်ပေးနိုင်လဲဆိုတာကအခေအားကျတယ်ပေါ့နော်အဲ့တော့တန်းစင်လူမျိုးကိုဗျာသူတို့ကလာပြီးတော့လေ့ကျင့်ခိုင်းတယ်ဆိုတော့တန်းစင်ကပတ်စံရှိရလဲမဟုတ်ဘူးသူရှာပတ်စံလိုချင်တယ်လည်းမဟုတ်ငွေကြီးအတွက်မဟုတ်ဘူးဆိုတာကိုတော့ကျွန်တော်တို့ကပြောလို့ရတယ်အဓိကပုံရိပ်ပဲသူတို့လိုချင်တာတန်းစင်လူမျိုးဖိုက်တာမျိုးကိုသူတို့ကဒီလောက်ထိကဘာကျော်ချန်ပီယံဖြစ်တဲ့တည်းမွေးထုတ်ပေးနိုင်တယ်ဆိုတော့ပုံရိပ်ကိုတို့ကလိုချင်တယ်အဲ့တော့စပြီးတော့ကန်လိုက်ပြီဆိုကြတဲ့ကတို့ဘက်ကငွေကြေးမပါတော့ဘူးပါတယ်ဆိုရင်လည်းနောက်ပိုင်းနေချမှဖြစ်တော့တယ်လလောဆယ်တော့တစ်နှစ်နှစ်နှစ်သုံးနှစ်အတိအကျတော့မပြောတတ်ဘူးအတိလောက်အထိကိုတန့်စင်အနေနဲ့ကအခမဲ့လေ့ကျင့်ခွင့်ရလိမ့်မယ်
ြောမယ်ဆိုလို့ရှိရင်ဗျာကျွန်တော်တို့မြန်မာနိုင်ငံကပြီးတော့အဲစာထူးချွန်တဲ့ကလေးတွေကိုနိုင်ငံခြားမှာ scholarship ပေးတယ်လို့မျိုးပေါ့နော်အခါမဲ့သင်ခွင့်ရတယ်လို့မျိုးအခုဆိုလို့ရှိရင်လည်းဒါတန့်စင်ကို scholarship ပေးတဲ့ပုံစံမျိုးပဲဗျာဥစားပေါ့နော်တိုက်ကောင်းမွေတိုင်းကနောက်တစ်ခုကောင်းတာရှိသေးတယ်တိုက်ကောင်းမွေတိုင်းကျင်းဆိုတာကဒီပြောမယ်ဆိုလို့ရှိရင်ဗျာကဘာကျော် fighter တွေပေါင်းများစွာရှိတယ်ကဘာကျော်အဖွဲ့စည်းတွေနဲ့ချစ်ဆက်မှုပေါင်းများစွာရှိတယ်အဲ့ဒီအတွက်ကြောင့်မို့လို့တန့်စင်ကဒီရောက်သွားမယ်ဆိုလို့ရှိရင်ပေါ့နော်တကယ်လဲအောင်မြင်လာမယ်ဆိုလို့ရှိရင်သူ့အတွက်ကအခွင့်အရေးတွေကပိုများလာပြီဗျာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီတိုက်ပဲထားပါတော့ဗျာနှစ်လွာလောက်ကကြည့်ရင်ကျွန်တော်ဘယ်လောက်မြင်ရမလဲကျွန်တော်တို့အောက်မှာလမ်းလျှောက်နေတဲ့လူတွေတော့ပဲကျွန်တော်မြင်ရမယ်ပြီးရင်ဘေးပတ်ဝန်းကျင်အများကြီးမမြင်ရအောင်ဘာလို့ဆိုကိုထက်မြင်တဲ့တိုက်တွေပြီးလို့ရှိရင်တစ်ပင်တွေကဖုံးလွှမ်းနေတဲ့ကာကာဝယ်နေတဲ့တော့ကြမို့လို့ဒီထက်မြင်ခွင့်အများကြီးကိုကျွန်တော်တို့ကမမြင်ရအောင်ဟုတ်ပြီ၁၀ထက်တိုက်လောက်အထက်၂၀အထက်၁၀၀လောက်ကိုကျွန်တော်တက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မြင်ခွင့်အကျယ်ကြီးမြင်ရမယ်ဟုတ်လားပင်လယ်ကမ်းစပင်လယ်ဆိုလဲပင်လယ်ကမ်းစအဆုံးစားမရှိတဲ့နေရာတွေမြင်ရမယ်ပြောမယ်ဆိုလို့ကျနှစ်လွှာမှာရှိတဲ့မြင်ခွင့်နဲ့ဆယ်ထက်တိုက်နဲ့အထက်တရာမှာရှိတဲ့ကျွန်တော်တို့မြင်တွေ့ရတဲ့မြင်ခွင့်တွေကမတူတော့ဘူးအဲ့တော့ပြောမယ်ဆိုလို့ရှင်တိုင်းစင်တွေနဲ့ဘိုကလေးလိုမျိုးလေးမှာနေပြီးတော့မြင်ရတဲ့အမြင်နဲ့ကဘာကျော်ဟုတ်လားဒီကလပ်မှာလေ့ကျင့်ပြီးမြင်ရတဲ့အမြင်နဲ့မတူတော့ဘူးဘိုကလေးမှာဆိုလို့ရှင်သူ့အနေနဲ့ဘယ်လောက်ကြည့်နိုင်မလဲဝမ်းချမ်းမြန်ရှစ်လောက်ပဲသူ့အနေနဲ့မြင်ရမယ်တိုက်ကောင်းမွေတိုင်းမှာဆိုလို့ရှိရင်အများကြီးမြင်ရပြီ။အေးဘောင်စင်လောကောက်သွားကြင်လား။ရာသေးတယ်ဘောင်စင်ပိုင်းဖြစ်မယ်။ပတ်စံအများကြီးရတယ်ဘောင်စင်လောကောက်သွားလို့ရတယ်။ဟုတ်ပြီ။ကစ်ဘောင်စင်သွားကြင်လား။ရာသေးတယ်ကစ်ဘောင်စင်မှာဆိုလို့ရှိရင်ဝမ်းချင်မချင်မှာဟလာမနေချင်းရတယ်။ K1 လား Glory လားဘယ်နေရာသွားမလဲ။ရွေးကြိုက်တိုက်နိုင်အောင်ရွေး။အဲ့လိုနေရာမျိုးရအောင်လဲချိတ်ဆက်ပေးနိုင်တယ်။ UFC ကိုသွားကြင်သေးလား။ Grappling ဆရာတွေရှိတယ်။ဖြစ် BJJ ဆရာတွေရှိတယ်။ဖြစ် Wrestling ပိုင်းတွေဖြစ်မယ်။အများကြီးဖြစ်လို့ရတယ်ပဲသိတယ်။လိုအပ်တာမှန်တယ်မြတ်ကျွန်တော်ပြောချင်တာအဲ့ဒါပေါ့နော်အခုဆိုတာ fighter တယောက်ရဲ့အမြင်တွေကလည်းအများကြီးမြင်သွားမယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့ one championship ကလည်း fighter ပုံပေါ်ပေါ့နော်အရင်ကြီးဖိလို့မရတော့ဘူးဗျာကျွန်တော်ပြောတာဟုတ်လားဒီလိုပုံစံမျိုးဒီဟာလို့ဆိုရင်တော့ကျွန်မပဲသူတို့လက်ခုပ်တွေရေးပုံစံမျိုးမှောက်လိုက်လန်လိုက်လုံလို့ရတဲ့အနေအထားမှာရှိတယ်ဒါပေမဲ့အဲထိရောက်တဲ့အနေအထားတစ်ခုအနောက်မှာဝင်းရံထားပြီဆိုလို့ရှိရင်သူလုံချင်တယ်လုံလို့မရတော့ဘူးဘာလို့လဲဆိုတော့ဒီ fighter ကိုကဘာအရက်ကိုရအောင်လုံပေးနိုင်တဲ့အဖွဲ့အစည်းတစ်ခုကရှိနေတဲ့အတွက်ကြောင့်မို့လို့ကိုယ်တို့အခွင့်အရေးတွေကပို့ပြီးတော့များလာနိုင်တယ်ပေါ့နော်ဒါလေးတွေကိုကျွန်တော်အနေနဲ့ကရှင်းပြချင်တာဖြစ်ပါတယ်ဒီအခွင့်အရေးကိုပေါ့နော်ကျွန်တော်ကိုလာပြီးကန့်လိုက်မှဆိုရင်ဒါကျွန်တော်ကတော့လုံးဝကိုလက်ခံလိုက်မှာပဲသိရမလားတကယ်လို့မိုင်လုံးတဲ့အခွင့်အရေးပါအဲ့တော့တန်းစင်နေနေကလည်းတခုရှိတာကသူကသူ့ရဲ့ရွေးချယ်တဲ့တခုရှိတာပေါ့နော်သူကသူ့ကိုယ်နဲ့ပဲလေ့ကျင့်ပြီးတော့ချိန်မှန်ကဘက်ကိုလိုချင်နေဆိုတော့အိမ်မက်ဒီအိမ်မက်လေးရှိနေတဲ့တော့ကြောင့်မို့လို့အဲတိုက်ကဘက်ကကန့်လန့်လာသည့်တိုင်အောင်သူ့အနေနဲ့ဘယ်လိုဆုံးဖြတ်မလဲဆိုတာကိုတော့ကျွန်တော်တို့ကမသိရသေးဘူးပေါ့နော်မနေ့ကလည်းထွန်းလိမ့်မောကျွန်တော်ဒီကြောင်းလေးရှင်းပြလိုက်တယ်ဒါပေမဲ့ကျွန်တော်ကဥစားပါနော်အဲပေါ့ပါပဲကျွန်တော်တွေးလိုက်တာပါဒါပေမဲ့အခုအချိန်မှာလင်းလင်းနဲ့တွေးလိုက်တဲ့ခါမှာဒီຢာကြီးကတော်တော်ကြီးဥမှာပဲဥစားတက်ရောက်မှုကတော်တော်ကြီးတယ်ဆိုတော့ကိုကျွန်တော်သိလိုက်ရတာပါနော်အဲတို့ကြောင့်မဟုတ်လို့ pressure တော့ကလာပြီးရှင်းပြပေးတာပါအဲကျွန်တော်ရှင်းပြတဲ့အရာတွေကိုလည်းတည်ပြီးတဲ့သူတွေလည်းရှင်းနေလည်းရှင်းမယ်ပေါ့နော်ကျွန်တော်ကမသိတဲ့သူတွေကိုရည်ရွယ်ပြီးတော့ရှင်းပြပေးတာဖြစ်ပါတယ်ဟောနောက်တစ်ခုရှိသေးတယ်ပြကျွန်တော်မေ့နေလို့ဘရိုနီကာရဲ့တည်တယ်ပေါ့နော်ဘရိုနီကာကအခုဆိုလို့ရှိရင်ကျွန်တော်တို့ဝမ်းချမ်းမရှိကိုရောက်လာပြီဒီနှစ်ကုံပိုင်းမှာသူပွဲထိုးတော့မှာကြဒီနောက်25ပါဘောနော်ဒီနှစ်ကုံကင်ဒီတော့အဲသူအနေနဲ့ထိုင်းဖိုက်မှာထိုးရင်လည်းထိုးလေအောင်မယ်ချင်းတည်တာကတော့25မှာကျွန်တော်တို့ဝမ်းချမ်းမရှိမှာမြင်တွေ့ခင်ရတော့မှာကြပြီးတော့ကျွန်တော်တို့က1 Friday fight လို့ပြိုင်ပွဲမှာမဟုတ်ဘူးနော် 1 Friday fight ကိုထိုးစီရမှာလို့ပဲနဲ့ဟိုဗရိုနီကာကတရားဝင် fighter ဖြစ်သွားပြီအဲ့တော့ပေးသက်ဝင်းရံဘုံနဲ့သူရဲ့ဆွမ်းဆောင်ယူတွေကဘယ်လောက်ထိကောင်းလဲဆိုတာကိုကျွန်တော်တို့ကတွေ့ရမှာဖြစ်တယ်ဗရိုနီကာကိုကျွန်တော်တို့ one championship ကဘာနဲ့မြင်တွေ့ရမလားဒါကိုကျွန်တော်တို့စောင့်ကြည့်ဖို့လေပေါ့နော် 1 Friday fight ကသွားမယ်ဆိုလို့ရှိရင်ကျွန်တော်ကစာကြောရဖို့အတွက်ကိုတသက်ကြီးရုံးနေရသေးတယ်ဗျာဒီလိုမျိုး official ရသွားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့က champion ကပ္ပနာကိုရောင်းသွားဖို့ပဲလိုတော့တယ်ဗျာ Bronny ကအနေနဲ့ဘယ်လိုလာမလဲကျွန်တော်စောင့်ကြည့်ရမယ်တကယ်ကိုမိုက်တယ်ပေါ့နော်ဒီတဲ့င်းတွေကတော့ကျွန်တော်အရင်ကပြောပြချင်လို့ brother တို့ကိုလာပြီးပြောတာဖြစ်ပါတယ်ပြီးတော့ဒီစာနဲ့ရေးမယ်ဆိုလို့ရှိရင်မပြည့်မစုံလေးဖြစ်မှာဆိုလို့ကျွန်တော်အနေနဲ့ဒီလိုမျိုးပြောလိုက်အကျင့်ဖြစ်ပါတယ်ဗျအဲ့တော့ brother အနေနဲ့ကဘယ်လိုမြင်တယ်လဲ Bronny ကသတင်းပေါ်ကဘယ်လိုမြင်တယ်လဲတန်းစင်ကတိုက်ခမွေတိုင်းချင်းကိုသွားတင်သလားဆိုတာခုမှမှမချက်ပေးသက်ကြပါအဆုံးထိကြည့်ပြတဲ့အတွက်လည်းအားလုံးကိုကျေးဇူးများအပ်တင်ပါတယ်